ကျွန်တော်တို့မှတ်မိသလောက်ကတော့ကျွန်တော်တို့ရှိစဉ်ကာလတုန်းကအင်းစင်အချင်းထောင်းနဲ့မှကျင်းသားကဒီ8,900 1,000လောက်ရှိတယ်ဆိုတော့ဒီအင်းစင်တောင်ကတကယ်တမ်းကလူ9,000ဆန်းနဲ့ထောင်းပဲဗျအဲ့ချိန်နဲ့ခုနကမဆန်မပြဲနဲ့ထားထားတာပေါ့သူ့ capacity ကိုကျော်ပြီးတော့ထားထားတာပေါ့သူထားမဲ့လူကြီးတဲ့များပြားနေတော့အခုမှမဟုတ်ဗျဟုတ်1988ခုနှစ်ဆိုတဲ့ကာလတွေတည်းရပဲအခုချိန်ဆိုတော့ကျွန်တော်ထင်တယ်အင်းစင်တောင်မှာတောင်ကနန်းတော့အေးဆေးရှိနေပြီလားအချင်းသားတောင်ကနန်းတော့အေးဆေးရှိနေမြန်မာနိုင်ငံရဲ့အကြီးဆုံးထောင်တစ်ခုဖြစ်တဲ့အင်းစင်ထောင်ဟာကိုလိုနီခေတ်မှာတည်ဆောက်ခဲ့တဲ့6ခုမြောက်ထောင်ဖြစ်ပြီးတော့1865ခုနှစ်မှာစတင်တည်ဆောက်ခါ1881ခုနှစ်မှာစတင်အသုံးပြုခဲ့ပါတယ်အင်းစင်ထောင်ဟာရန်ကုန်တိုင်းအင်းစင်မြို့နယ်မှာတည်ရှိပြီးစုစုပေါင်းကျယ်ဝန်းဟာမြေက160ကျော်ရှိပါတယ်ထောင်ကတော့မြေက30ကျော်ပုံမှာစက်ဝိုင်းပုံတည်ဆောက်ထားပြီးအုတ်ရိုးနှစ်ထပ်ကာယံထားပါတယ်အတွင်းဘက်မှာအုတ်ရိုးတွေနဲ့ထပ်မံခွဲခြားထားပြီးတော့အဆောင်တွေတက်မှတ်ခါမတူညီတဲ့အချုပ်သားအကျဉ်းသားတွေကိုထားရှိပါတယ်ဒီအင်းစိတ်ထောင်ဖို့ကရှိမှာရက်ပြီးတော့မြေချင်းတိုင်းနေလိုက်တယ်လို့ဆိုပါစို့ဗျာနော်ဘယ်ဘက်ကစပြောမယ်ဆိုရင်အဲအကျဉ်းထောင်နေတာဒီဘုရားဘောလို့ဝင်သွားခြင်းဘယ်ဘက်ချမ်းမှာရှိတာမိမအချုပ်ဆောင်မယ်အမျိုးသမီးချုပ်ဆောင်အဲအမျိုးသမီးချုပ်ဆောင်ရဲ့ဟိုဘက်အုတ်ရိုးကတ်ရဲ့နိုင်ရဲဘက်ချမ်းမှာရှိတာအင်းစိတ်ထောင်တိုက်မကြီးဆိုတာတိုက်ခမ်းမပြားငယ်ရှိတယ်တိုက်6တိုက်ရှိတယ်တိုက်မကြီးရဲ့ဘေးမှာမှာတခါတစ်ဆောင်ဆိုတာရှိတယ်ကျွန်တော်ခက်ကတော့အချုပ်ဆောင်ပေါ့ဗျာအဲတစ်ဆောင်ဘေးမှာနှစ်ဆောင်ရှိတယ်တစ်ဆောင်ဘေးမှာ3ဆောင်ရှိတယ်3ဆောင်ပြီးရင် main land မှာရှိတယ်အဲ main land မှာပြီးလို့ရှိရင်တခါဒီဘက်ကိုပြန်ပြီးတော့ဟိုဘက်ချမ်းမှာဆိုလို့ရှိရင်အထူးတိုက်ရှိတယ်အထူးတိုက်ဆိုတာကဦးဝင်းတင်တို့လိုကိုမေကိုနိုင်တို့လိုဒီလိုပုံစံမျိုးတွေထားတဲ့နေရာတွေပေါ့အဲအထူးတိုက်ကဘေးမှာ4ဆောင်ရှိမယ်4ဆောင်ရဲ့ဒီဘက်မှာ5ဆောင်ရှိမယ်5ဆောင်ရဲ့ဒီဘက်မှာဖိုရှိမယ်ဖိုရဲ့ဒီဘက်မှာဆေးရုပ်ရှိမယ်ဆေးရုပ်ဆိုတာအိုယူနာတစ်ဖက်ပြန်ပတ်သွားအောင်ဒါဒီဘက်အတွေ့အကြုံပဲပြောတာဟိုဆိုတော့ဒီ main jail တိုင်းနောက်ဘက်ဆက်သွားမယ်ဆိုရင်တော့အလုပ်ရုံဘက်ပေါ့ဗျာဒါရှိနေတဲ့အဆောက်အဦတွေရဲ့ဘယ်ဆောင်ပဲလို့ဆိုတာအလဲကောင်မှာတော့ main jail ပေါ့ဗျာ main jail ဆိုတော့ဦးစီးရာကြီးဆိုတဲ့ဟိုစားဖိုင်းတွေထိုင်တာပေါ့အင်းစိန်အောင်ဆိုးလို့လူသိများတဲ့ကိုအောင်ဆိုးဟာထောင်3ကြိမ်ကြာပူပြီးအင်းစိန်ထောင်အပါအဝင်အခြားထောင်တွေနဲ့ရဲဘက်စခန်းတွေမှာ22နှစ်နေထိုင်ဖြတ်သန်းခဲ့သူပါအင်္ဂလိပ်တွေမြန်မာပြည်ကိုကျူးကျော်သိမ်းပိုက်ခဲ့တဲ့အချိန်မှာတိဆောက်ခဲ့တဲ့အင်းစိန်ထောင်ကြီးရဲ့အဆောက်အုံတွေဟာကိုလိုနီငွေသက်တွေပါရှိပြီးထောင်ထဲမှာခေါ်ဝေါ်သုံးဆွဲတဲ့ထောင်စကလုံးတွေဟာလည်းအင်္ဂလိပ်စကလုံးနဲ့အိန္ဒိယစကလုံးအများစုဖြစ်ပါတယ်ဆိုအိုက်ကလာကဒီထောင်ဝါတာတွေတော်တော်များများကဝါတာဆိုတဲ့ဟိုဟိုစကလုံးကတော့အင်္ဂလိပ်စာဟိုဒီတိုင်းမဲ့ဒါတွေကလည်းဟိုဟိုအပြည့်ပြည့်နဲ့ဒီအိန္ဒိယမှာလည်းပဲဝါတာဆိုပြီးတော့သုံးကြတာလည်းရှိတာပေါ့အဲတော်တော်များများကဒီကမ်ဘလာတို့ဘာတို့ညာတို့စတာဟိုအင်းဟိုထောင်မှာသုံးတာပေါ့စီးတို့ဘာတို့ကျူးပေါက်တဲ့ခွက်ပေါ့ဗျာအဲ့တော့ကမ်ဘလာလို့သုံးတယ်ဒါလည်းဟိုအိန္ဒိယကနေဆက်သက်တာဒါကဘာကြောင့်လဲဆိုအဲ့ချိန်လုံးကဒီထောင်ဝါဒါတော်တော်များများထောင်အရာရှိတွေနဲ့ထောင်နဲ့တော်တော်များများကအိန္ဒိယလူမျိုးတွေများခဲ့တာကိုအရင်ကနေအရင်ကဟုတ်ရှိကလာဆိုတော့အင်းစိန်တောင်အဲ့လိုမျိုးစပီတဲခဲ့တဲ့အခါနဲ့အိန္ဒိယဒီຫນွေဝါးတွေပေါ့လေຫນွေဝါးတွေများတာများတော့အဲ့ဒါကြောင့်မလို့ဒီစကလုံးတွေကတော်တော်တွင်တွင်ကျကျနဲ့အခုချိန်ထိကြန့်ရှိနေတယ်လို့ကျွန်တော်တို့နားလည်လို့ရပါတယ်ခင်ဗျကိုလင်းတန့်ဟာ1990ခုနှစ်မှာနိုင်ငံတော်ပုံကံမှုပုံမှန်နဲ့ဆွတ်ဆွဲခံရပြီးစစ်ခုံရုံးကနေတေဒံမိတ်ချမှတ်ခံခဲ့ရကထောင်ထဲမှာ19နှစ်ကြာနေထိုင်ခဲ့ရသူပါလူငယ်လို့နာမည်ကြီးတဲ့အင်းစိန်ထောင်ကြီးမှာအချင်းကျနေသူတွေရဲ့တစ်နှစ်တာဖြတ်သန်းမှုတွေကိုမနက်4နာရီ45မိနစ်မှာစတင်ကြားရပါတယ်အင်းစိန်ထောင်ထဲမှာဆိုးရွားစွာဖြတ်သန်းနေရတဲ့တစ်နှစ်တာဟာဘဝရဲ့အရှိကြာဆုံးနေ့တွေလို့ဆိုရမှာဖြစ်ပြီးဘယ်သူကမှတွေ့ကြုံခြင်းကြမှာမဟုတ်ပါဘူးမနက်၄နာရီ45မိနစ်ဆိုလို့ရှိရင်အဆဲဆိုအချိန်မောင်းနေတဲ့စတယ်မေးဒီနှစ်ပိုင်းနဲ့စပြီးတော့ဒုံးနဲ့ရိုက်ပြီးတော့အိတ်နဲ့လူတွေအဲ့လိုလိုက်နှိုးတာ45မိနစ်တုန်းကအဲ့ရလေးခောက်ပြီးကပုံပုံပြီးပြရတဲ့စိတ်ပါပါမပါပါဖျားရှိကို၄နာရီ45မိနစ်စပြီးတော့တန်းထိုင်လိုက်တာအဲ့မှာ6နာရီအထိပေါ့6နာရီကျော်လို့ဆိုလို့ရှိရင်တောင်ဝင်ကျတဲ့ထောင်မှုသုံးဖို့အချက်တွေဝင်လာမယ်တန်းစီမယ်လူစစ်မယ်တခန့်လိုက်9နာရီလောက်ကျမှသူတို့တန်ကြောခောက်တယ်ဒါထောင်ရဲ့အနေအထားတစ်ခုပေါ့နော်အိတ်ဆောက်ဖွဲ့တန်ကြောခောက်တယ်ပေါ့အိတ်ဆောက်ဖွဲ့တန်ကြောခောက်တဲ့ပြိုင်နဲ့ရေကန်ကိုသွားပြီးတန်းစီရတယ်မျက်နှာအစ်အမြန်အစ်မျက်နှာအစ်တော့မှအရိုက်နဲ့ခံပြီးမျက်နှာအစ်ရတယ်ပြီးတာနဲ့အလုတ်ကျန်းလုတ်ဖို့ပေါ်တာလိုက်ဖို့အတွက်ကိုတန်းထိုင်ရတယ်ကိုတောင်ဝင်ကျတဲ့နေရာခိုင်းတဲ့နေရာကိုသွားကြရတယ်ညနေ9နာရီနောက်ပိုင်းကိုအဆောင်ပိတ်မယ်ဓာတ်ပိတ်ပြီးဆိုတာတပိုင်းနဲ့တခါဖျားရှိခိုးညာဘက်ကျရင်လည်းတာမန်လူတွေလိုပေါ်ပါသွားခြင်းသွားခြင်းသွားလို့မရဘူးတဲ့9နိုင်တည်းအဆောင်နဲ့ဝင်လိုက်ကြတာ9နိုင်မထိုးမချင်းသေးပေါက်လို့မရအောင်အင်တာတက်လို့မရအောင်9နိုင်ထိုးပြီးတော့မှအပေါ်ပေါ်သွားလို့ရတယ်ပေါ်ပေါ်သွားခဲ့ရင်လည်းညဘက်ကို
ကိုနာမည်ကိုဝေါ်ပြီးတော့အဲ့လိုပေါ့ပေါ့တောက်ပြီးတော့ခွန့်တောင်းရတယ်ဘာရငါပေါ့ဆိုပေါ့ပါဆိုပါမတော့လာတယ်ဒါတညတော့ဖြတ်တန်းမှုပေါ့အမိုးလေး၄နိုင်45ဆိုတော့ထုံးတဲ့အတိုင်းပဲပြန်ရိုက်နဲ့ပြန်နှူးပြန်ဆဲပြီးပြန်နှူးထောင်ဆိုရာဟာဥပဒေအချိုးဖောက်ဆုံးနဲ့လက်အစားဆုံးနေရာတစ်ခုလည်းဖြစ်ပါတယ်ထောင်ထဲမှာနေရာတစ်ခုရဖို့နဲ့အကျဉ်းသားအချင်းချင်းအနိုင်ကျင့်ဘူးကြနိုင်မှုထောင်အာဏာပိုင်တွေကိုလက်ငွေပေးပြီးဖြစ်စေဖားပြီးဖြစ်စေနေရာရဖို့စူးစမ်းကြတဲ့အကျဉ်းသားတွေလည်းရှိပါတယ်အဲ့ဒါနှစ်လိုင်းရှိတယ်ဗျထောင်အာဏာပိုင်ဆိုတာဒီအကျဉ်းစီးကဒီအရာရှိပေါ့တပွင့်ကနေတော့ဗိုလ်မှူးကြီးပေါ့ဗျာရှင်းပြတော့သူတို့တွေအပြစ်မသားပါပါဘာမှမဟုတ်တာသူကသူတို့ကြိုင်တဲ့အဆောင်တစ်ခုရောက်တာနဲ့ထောင်လဲရောက်တာနဲ့သူတို့တွေကအလိုလိုဘဝင်မြင့်ပြီးယူရတာသူတို့ဘာလို့ဆိုတော့အချင်းသားဆိုတဲ့သူတွေတော်တော်များများလဲသူထောင်ထဲမှာသူတို့ရဲ့ယက်တီမှုတော့ကိုပုံစံလူမျိုးနဲ့ယက်တီကြတယ်ပတ်ဆက်ရှိတဲ့သူကတော့အဆောင်ဘူးလို့ခေါ်တဲ့ဒီအချင်းထောင်အရာရှိပြောနော်သူ့ကိုငွေချေးပေးပြီးတော့ယာရူးကြတာပေါ့ဗျာပတ်ဆက်ရှိရှိသူမရှိဖြစ်သူပတ်ဆက်တိတ်မရှိတော့ဘာယာပေါ့ပတ်ဆက်လေးနည်းနည်းအစ်တိတ်ရှင်တော့စီကန်တိန်လို့စေးရီတို့ပေါ့ဒီထက်ပိုနေတဲ့ပတ်သက်ပေးနိုင်ရင်တန်းစီတို့ခန့်လူကြီးတို့တန်းစီချုပ်တို့စီကန်ဒီပုတ်ကန်တို့ရေကန်ပုတ်ကန်တို့မေလာပုတ်ကန်တို့ပေါ့နော်ဟိုဒီယာဒူးတွေရောက်တော့ငွေပေးရတယ်ဒါပေမဲ့အဲ့ယာဒူးတွေရသွားခဲ့ရင်လည်းသူအရင်းရှိရုံနဲ့မကောင်းအမျက်ပါထွက်တယ်ဒါအဲ့ယာဒူးရောက်တော့ကိုလမ်းကြောင်းကတစ်မျိုးဘလို့သွားရလဲဆိုတော့တစ်မျိုးတော့ငွေချေးပေးပြီးတော့ယာဒူးရယူတာနောက်တစ်မျိုးကတော့ဒီအချင်းထောင်ယာရှိဖားရတာပေါ့ကျုံခန်းရတာပေါ့ဘလို့ဖားရတာဘလို့ကျုံခန်းရတာလဲဆိုရင်နားနဲ့ပြေးကြိုတယ်ဆောက်လေးယူပြီးအုတ်ထုတ်လေးယူပြီးတယ်ဒီလိုပေါင်းချွတ်ပေးတယ်ဖနက်ချွတ်ပေးတယ်ဒီချိုးချိတ်ကြလို့ရှင်တယ်ဆက်ပါတိုက်ပေးတယ်ဂျီတွန်းပေးတယ်ရေလောင်းပေးတယ်နေကင်းနေလေချိန်ဒီမှာလဲနှိပ်ပေးတယ်ရက်ခတ်ပေးတယ်စပူနှုတ်ပေးတယ်ဘေးနားနေပြီးအခြားအချင်းသားတွေရဲ့မကောင်းကြောင်းတွေပြောမယ်အဓိကတော့သူငွေချင်းမရှိတဲ့အတွက်အခြားသူတို့နင်းပြီးတော့သူနေရာရောက်ဖို့အတွက်စူးစမ်းတာပေါ့ဒီလိုမတရားမှုတွေကြီးစိုးနေတဲ့နေရာမှာအကျဉ်းသားချင်းချင်းရိုက်နှက်ဆဲဆူတာတွေနဲ့ထောင်ဝင်တန်းတွေရဲ့ညှဉ်းပန်းနှိပ်စက်စိုးရတဲ့ဆက်ဆံမှုတွေကိုဟန်တားနိုင်တဲ့တခုတည်းသောအရာကတော့ငွေပဲဖြစ်ပါတယ်။ဒါကြောင့်ထောင်ထဲဆောက်ရောက်တာနဲ့ညှဉ်းပန်းနှိပ်စက်မှုတွေမခံရအောင်ငွေပေးကြရပါတယ်။အဲသူကလူသစ်တွေရောက်တဲ့နေရာပုံစံကမ်းလို့ခေါ်တယ်။အဲပုံစံကမ်းပါရောက်တာနဲ့ကြည့်မယ်ကြည့်လို့တိတ်ပြီးအဆင်မပြေဘူး။လာမကြည့်ဘူးပတ်စံမပေးဖို့ကြောင့်မဟုတ်ဘူးဆိုရင်တော့အဲမှာဟာပုံစံကြီးပုံစံအရှိကြီးအေးစေဟာရေပေါ်ပုံစံတိုင်းမှာပုံစံရမယ်အဲ့လိုမောင်းရတဲ့ကောင်းကောင်းရိုက်နေတာမစက်ကနေပြီးတော့ဟာကျွန်တော်အင်ယူဆက်သွယ်ပါမယ်ကျွန်တော်ပတ်စံပေးပါမယ်ဘယ်တော့ဘယ်တော့ပေးပါမယ်ဘယ်တော့သိပေးပါမယ်အဲ့လိုပြောမှအဲ့အချိန်ကရက်တော်တယ်သူတို့လာညှိမှပုံစံမမောင်းခင်မှာအခန်းပုံစံကန်းခန်းလူကြီးတန်းသိချုပ်မွေးထားတဲ့လူတွေရှိတယ်ဘာယာဆင့်နေတော့သူတို့ရဲ့စောက်အတွဲတွေပေါ့လာညှိတယ်ဟာဘယ်မျိုးနေရလဲဘယ်တရားရုံးရလဲဘာမှုဖြစ်တာလဲဟာအချိန်ကြီးကောင်းလားအရင်လာနိုင်လားအလိုက်ဝင်နိုင်လာပေးတယ်ပြီးလို့ဝင်နိုင်ပါတယ်ဘယ်နှသိမ့်ပြနိုင်ပါတယ်ဘယ်လိုလုပ်ပြပါဆိုရင်အဲ့ဒီကောင်ရိုက်ပကံထောင်မှုလည်းပေးမယ်သူလည်းစားမယ်ပုံစံခန့်လူကြီးကရှာဇွေးမှုအကျဉ်းသားတွေအတွက်တနစ်တာဖြတ်တန်းမှုကိုတက်တောင့်တက်တာဖြတ်တန်းနိုင်မှုငွေနဲ့ဖြည့်ရှင်းနိုင်ပေမဲ့တီးတဲ့အကျဉ်းသားလို့ခေါ်တဲ့နိုင်ငံရေးအကျဉ်းသားတွေအတွက်တော့ငွေနဲ့ဖြည့်ရှင်းလို့မရနိုင်ပါဘူးနိုင်ငံရေးအကျဉ်းသားတွေထဲမှာမှနာမည်ကြီးတဲ့သူတွေကတော့ထောင်ထဲရောက်တဲ့ကအများမနေခြင်းနဲ့တိုက်ထဲမှာနေရပြီးတနစ်တာချိန်အလုံးနှိပါကိုရှစ်ပေ12ပေအခန်းချင်းလေးထဲမှာကုံဆုံးရပါတယ်အဲ့ကျိုးတိုက်ဆိုတာကြီးကအခန်း60ရှိတယ်တစ်ဖက်ကအခန်း30ဒီပေါ့မျက်နှာချင်းတိုင်းနေရတယ်အဲ့ဒီကျိုးတိုက်ထဲမှာကျွန်တော်ကျိုးသမားဖြစ်နေတနေ့ရေချိုးစဉ်းစားတစ်ခါပေါ့15မိနစ်လောက်တော့ကျွန်တော်တုတ်ပြန်ပြီးတာပေါ့အဲ့ကျွန်တော်တော့ပိတ်လောင်ထားတာပါပဲကျွန်တော်တို့ပိတ်လောင်ထားတာပါပဲထောင်အာဏာပိုင်တွေဟာနိုင်ငံရေးအကျဉ်းသားတွေကိုထက်မှန်နှိပ်စက်ဖို့အတွက်အပြစ်ရှာပြီးစစ်ခွေးတိုက်ကိုပို့ကာလူမဆန်တဲ့ညှဉ်းပန်းနှိပ်စက်မှုတွေကိုလည်းမကြာခဏပြုလုပ်လေရှိပါတယ်။ရောက်တော့စစ်ကွေးတိုက်ရောက်ပြီဆိုရင်ကျွန်တော်ပထမဆုံးကောက်ကမမရရပါအတွေ့အကြုံလေးကျွန်တော်ပြကော်စားရတာပေါ့ဗျာကျွန်တော်ကော်ချွေးတယ်။ငန်ကြည့်နေတာပေါ့ဗျာထမကြီးဘူးပါပဲ။ပထမရက်ကမသိတော့စားမိဝင်နေသွားတာ။အဲနောက်ကျကျွန်တော်သိလိုက်ပြီ။ဒါတော့ငါဘလို့လို့ရင်ကောင်းမလဲဆိုတော့အထောင်ထဲမှာကျွန်တော်ပေးထားတဲ့ဖွဲရှိတယ်ဗျ။ဝင်နေပါလေတွားပြီးတွားလို့ရှိရင်ဖုံးရတယ်ဖွဲပြပေါ့ဗျာ။အဲဖွဲပြပစိုးလေးကိုထုတ်လိုက်တယ်။ကော်စားလာကြည့်ပြီဆိုရင်ကော်စားပကံလေးကိုကျွန်တော်အဲဖွဲပြလေးထည့်လိုက်။ငန်နေတဲ့ဟာတွေကျော့သွားတာပေါ့ဗျာ။ပြပြဆုတ်သွားတာဟုတ်။အားအဲ့ကြရင်တော့ခင်ဗျာအဲ့ချိန်မှာ hot level ပြကျွန်တော်တောက်လိုက်စိတ်စိမ်လေးပေါ့လေ။အားရှိအောင်တောက်ရတာဟုတ်။ဘာမှဒါမှမစားရနဲ့ဘာမှစားစရာမရှိဘူးဆိုတော့ကျွန်တော်မှရေးနဲ့အဲ့ကော်ရေးနဲ့ပဲတောက်ရတာ။အရိုက်ခံတော့အနေတိုင်းထုတ်ရိုက်ခံနေရတာ။ထောင်ရစီရတော့ဘာလို့ဆိုကိုယ်စီကိုကိုပြန်တောက်တာပေါ့လေ။တန်ချီအောင်လုပ်တယ်။နောက်ကိုယ်စီကိုကိုခန္ဓာကိုယ်မှာပြန်ပြီးတော့လိမ့်ကြံပြီးတော့နားတဲ့နေရာတွေကိုပြန်ပြီးတော့နေတာပေါ့။စုပ်နေပြီးတက်တောင်းလို့ရတာပေါ့။အဲ့တော့စီဟာကျွန်တော်အတွက်စီဖြစ်ခဲ့တယ်။တောက်လဲတောက်တယ်လိမ့်လဲလိမ့်တယ်ပေါ့။ဒါစိတ်ကွေးတိုင်းမှာကျွန်တော်ဖြတ်တန်းနေရတယ်။အပြေကြုံပါအဲ့တော့ပြောမစင်အဲ့ဒီခိုက်ကြလာကတော့အတော်အမှောင်ဆုံးဖြစ်ပဲလို့ပြောလို့ရပါတယ်ချိန်ကြီးဒီထောင်အနာပင်ကြီးက
မကျေနိုင်မကျေနပ်သလိုဟလာအမရှာပြီးတော့လည်းပဲထုတ်ရိုက်တာတို့ဘာလို့ဆိုမကြကနာခံရရှိပါတယ်ကျွန်တော်လည်းခဏခဏပဲထောင်ထဲမှာထိုးရိုက်ခံရလို့ဖြစ်တတ်ခံရတော့ခဏခဏပါထောင်အာနာပိုင်နေဟာအကျဉ်းသားတွေကိုကျွေးမွေးတဲ့အစားအသောက်တွေဟာအပြင်လောကမှာတရိတ်ဆန်အောင်စားမှာမဟုတ်တဲ့ယာရီပါဒါပေမဲ့ထောင်ဝင်စားမရှိတဲ့အကျဉ်းသားတွေအတွက်တော့ရွေးချယ်စရာမရှိဘဲအသက်ရှင်သန်မှုစားကြရပါတယ်ကျွန်တော်တို့ကျွေးတဲ့ထမင်းဆိုတာကပျော်တူးမနက်ဟာလားတဲပါမယ်ခဲပါမယ်နောက်ကျွန်တော်တို့ကျွေးတဲ့တလဘောဆိုတာဗျာဟိုတကယ်အဝတ်စုံတီကိုကတ်တလီဆိုရင်ဘလော့တီဆိုတဲ့ဆိုအမျိုးသမီးတွေသုံးတဲ့လာစင်သုံးတဲ့ဟာမျိုးအဖတ်တွေပေါ့အဲ့လိုမျိုးတွေပါပါတာကျွန်တော်ဒါပေမဲ့ကိုရီးမားကဘဝရှင်တိုင်းရဒီယာမမဆိုင်လဲမရဘူးဆိုတော့ဖယ်စားဖို့တလူမျိုးတွေပေါ့ကျွန်တော်ဖြတ်တန်းခဲ့ရတာပါတလဘောရင်းမြင်တဲ့အတိုင်းပဲခွေးတော်မစားဘူးဝက်တော်မစားဘူးကျွန်တော်အချင်းသားတွေလူဖြစ်ပြီးစားနေရတာတရိစံနဲ့မချပါဘူးတရိစံနဲ့တော့စိုးတယ်ပေါ့ခံစားခဲ့ရတာဒီလိုချစ်တင်မျိုးပဲတောင်စကားလည်းပြောရင်တလဘောပေါ့ကစိုးရက်ကိုဂျေလုံးပြုတ်ထားတာဂျင်းနူပုတ်ပတ်ဆွေထဲကိုကစိုးရက်တွေလုံးလုံးစင်မီလီဟိုပြည့်ထည့်ထားပေါ့တန်ရှင်းတော့လဲစီကြောမထားဘူးအဲ့မှာကစိုးရက်ထဲမှာမျက်ပါမယ်အတီကောင်နေပါမယ်ဒါအသိထူးဆန်းတဲ့ကိစ္စတွေမျိုးထောင်ပါအဲတော့ပုံစံကပီလေးနဲ့ဒါညနေစာပေါ့ဒါလဘောဟင်းလို့ခေါ်တယ်ဒါပေမဲ့နိုင်ငံတကာကြက်ချီနီအဖွဲ့ ICRC ကထောင်ထဲကိုဝင်ရောက်လေ့လာခွင့်ရပြီးတဲ့နောက်မှာတော့ထောင်ရဲ့အခြေအနေဟာအနည်းငယ်တိုးတက်ပြောင်းလဲလာခဲ့ပါတယ်အဲ ICRC က1999ခုနှစ်ကျမှသူတို့ဝင်ခွင့်ရတာပေါ့လေအဲ့ဒါရပြီးတဲ့အချိန်မှာကျွန်တော်တို့ဘာထူးခြားမှုဖြစ်လာလဲဆိုတော့ကျွန်တော်တို့အိတ်တဲ့အခါမှာအောက်ကကြမ်းမြင့်ပေါ်မှာအိတ်ဆရာမလို့တော့မယ်ကုပစ်ကလေးတွေရလာတယ်။ဒီလိုဆိုကျွန်တော်တစ်လျှောက်လုံးမှာကြမ်းမြင့်ပေါ်အရာတော့တမန်တလေးပေါ်မှာအဲကျွန်တော်တို့အိတ်ခင်းလေးကုန်းလေးစုပ်ကလေးတွေခင်းပြီးအရာတာကျွန်တော်ပွားရတယ်။နောက်စာအုပ်စာပြီးဖတ်ရှုလေ့လာခွင့်နေကျွန်တော်ရလာတယ်။သူတို့ခွင့်ပြုတာတော့ဘာသာရေးပေါ်လေ။နောက်မိသားစုတွေနဲ့ကျွန်တော်အိမ်နဲ့စာဆက်သွယ်ခွင့်ပေါ်လေ။အဲတရားဝင်စာဆက်သွယ်ခွင့်နေရလာကြတယ်။အရင်တော့အဲ့လိုမျိုးလုံးဝမရှိခဲ့ဘူး။ကျွန်တော်လောကမှာပဲကျွန်တော်တို့စာပြပေါ်ပိုင်ခိုင်းတော့ဒါမိရနဲ့ရိုက်ခံနေရတာပြစ်ဒဏ်ခံနေရတာဆိုတော့လေ။တချို့လည်းပဲနိုင်ငံရေးကျင်းသားကိုတသက်မုန်းတီးပြီးတော့ကိုရိုက်မယ်နဲ့မယ်ဒုက္ခပေးမယ်ဆိုတဲ့ဝင်လာမျိုးလည်းရှိတာပဲ။ထောင်ထဲမှာအကျဉ်းကျနေတဲ့အကျဉ်းသားတွေအကြအကျဉ်ဆုံးစကလုံးတစ်လုံးရှိပြီးအဲ့ဒီစကလုံးကတော့နိုင်ငံတော်ဆိုတဲ့စကလုံးပဲဖြစ်ပါတယ်။နိုင်ငံတော်ဆိုတဲ့ထောင်စကားဟာလူငယ်ချမ်းသာခွင့်ကိုဆိုလိုတာဖြစ်ပါတယ်။ရောက်လာတဲ့အခါမှာကျောင်းတော်တော်ဖြစ်တဲ့အခါရဲ့အကြလာတဲ့အခါမှာကျောင်းတော်တော်ဖြစ်တဲ့အခါရဲ့လွတ်သွားတဲ့အခါမှာကျောင်းတော်တော်ဖြစ်တဲ့အခါရဲ့အဲသုံးမျိုးပေါ့ဒီကျောင်းသုံးကျောင်းဒါပေမဲ့သုံးကျောင်းလုံးကသူဒီနိုင်ငံတော်မျှော်ကြတယ်လူငယ်ချမ်းသာမျှော်ကြတယ်ပေါ့လူတွေကတကယ်တော့အဲ့ဒီအရာတွေအကုန်လုံးကအချင်းတော်ကဒီထောင်ဝင်နှန်းနေနေပဲဒီနိုင်ငံကနေပြီးတော့အာမိသားစုတွေနာပြန်ပြောဘယ်တော့ပဲလွတ်တော့မလို့ဘယ်တော့ပဲဟိုနိုင်ငံတော်လူကြီးချမ်းသာကြီးလာတော့မလို့ဆိုတဲ့ကောလာဟလတွေပေါ့လေစနစ်တကျနဲ့ပြင်ဆင်ထားတယ်ကောလာဟလတွေရာဒီနိုင်ငံကြီးချမ်းသာတယ်မကောက်တထောင်လုံးနဲ့မှာသူကအမြင်လက်ရှိနေတာဒါကလည်းအိုးချုပ်သူတွေကနေပြီးတော့ထောင်ထဲမှာရှိနေတဲ့အချင်းသားတွေကိုငြိမ်အောင်ပေါ့ဟိုပြဿနာမရှိအောင်ပေါ့ညှိနှိုင်းချက်ထူပေးပြီးတော့အိုးချုပ်တယ်လို့ကျွန်တော်တို့အလိုနားလည်ထားပါတယ် NLD ရတားဆိုးရလက်ထက်မှာတော့အင်းစိန်ထောင်အပါဝင်ထောင်နေရဲ့အခြေအနေဟာများစွာတိုးတက်ပြောင်းလဲလာခဲ့ပါတယ်။ထောင်ထဲမှာညှဉ်းပန်းနှိပ်စက်မှုတွေကြောင့်နည်းသွားသလိုအစားအသောက်နဲ့ကျန်းမာရေးစောင့်ရှောက်မှုတွေလည်းများစွာပြောင်းလဲခဲ့ပါတယ်။အဲဒီလိုမျိုးဆက်နေကြလေရောဒီကကျွန်တော်အသာထားတယ်။အစားအသောက်ဝင်လို့ခမင်းတို့ကျွန်တော်တို့ကောင်းပါတယ်။တင်းစီကကောင်းတယ်နော်။ကျွန်တော်တို့နိုင်ငံချင်းကဂိမ်းကြည့်နေလို့ပဲဥပဒေနဲ့မဟုတ်ဘဲနဲ့စိတ်မှရှိတဲ့လူအကုန်လုံးကိုဥပဒေပေးကြတယ်။ဟုတ်သားတွေလည်းဟိုမျိုးဘုံကဟိုအဲ့လိုရင်းနေသေးတယ်အဲ့လိုမဟုတ်ပါဘူးကျမရင်းဆောင်မှုဘာမှဆိုလို့ရှိရင်လည်းထောင်ဆေးရုံကိုကြောက်ပြခွင့်ရတယ်ကျွန်တော်ကျမရင်းမကောင်းဘူးဆိုတာနဲ့ချစ်ချစ်တွေ့တွေ့နေတဲ့ဘိုးကလည်းသူ့ကြောက်တာကိုထောင်ဆေးရုံမှာတမန်ရိုက်တာအဆာဘူးနော်အခုလုပ်ပေးပါလေခွဲမဲ့စိတ်မတောက်မဆိုရင်တော့ဟိုသူအပြင်ပြေးပေးပါလေနောက်နောက်ဆက်တမုတ်ကြီးဆိုလို့ရမလားဟိုအဖေသားတမုတ်ကြီးကလာပါတော့အဲ့လိုကလာလေးမှာထောင်ကဘယ်လိုသိချင်ရငရဲကပုံနဲ့အတူဆောင်မှလို့ဟုတ်လားသိလိုက်ရမြတ်ကိုနေအတူဆောင်နေကြမှာမြင်တယ်တက္ကသကျောင်းသားခေါင်းဆောင်တယောက်ဖြစ်သူကိုစရာလွင်ဟာဦးသိန်းစိန်ဆိုးရလက်ထက်မှာဆန္ဒပြမှုကြောင့်ဖမ်းဆီးခံခဲ့ရတယ်လို့ NLD အစိုးရလက်ထက်မှာလဲဒေါင်းတို့မျိုးဆက်တန်ချက်အဖွဲ့နဲ့အတူစစ်တပ်ကိုတရော်တဲ့ကြမ်းတန်ချက်တွေထိုးခဲ့တာကြောင့်ဖမ်းဆီးခံခဲ့ရပြီးအင်းစိန်ထောင်မှာနေထိုင်ခဲ့ဘူးသူဖြစ်ပါတယ်။2021ဖေဖော်ဝါရီတရနေ့ဆီယနာရှင်မင်းအောင်လှိုင်အာနာသိမ့်ပြီးနောက်မှာတော့အင်းစိန်ထောင်ရဲ့ဝန်ထမ်းတွေကိုတဖြည်းဖြည်းချင်းအစားထိုးပြောင်းလဲခဲ့ပြီးတော့အရင်အာနာရှင်ခေတ်တွေလိုထောင်တွင်းအခြေအနေတွေဟာပြန်လည်ဆိုးွားလာခဲ့ပါတယ်။2022ခုနှစ်ဇူလိုင်လတတိယပတ်မှာကိုဂျီမီကိုစရာတော့ကိုလှမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကိုတေတံစင်ရင်လိုက်တဲ့အချိန်မှာတော့အင်းစိန်ထောင်ဟာအဆိုးဝါးဆုံးအခြေအနေကိုပြန်ရောက်သွားခဲ့ပါတယ်။
ဒါနိုင်ငံတကာအမြင်နဲ့ကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာအစိုးရအဖြစ်နဲ့အငင်းပွားနေတယ်ပေါ့ဗျာကျွန်တော်အယူကြည်အစိုးရနဲ့သူနဲ့အငင်းပွားနေတယ်ပေါ့သူအာဏာသိမ်းအစိုးရပေါ့ဗျာအဲ့လိုအငင်းပွားနေချိန်မှာတရားဝင်အစိုးရတရားဖြစ်နေအသီးမပြုခံရခြင်းမရှိသေးတဲ့ကာလတခုသူကအဲ့ဒါကိုအမြင်ဆုံးရာထူးလက်ခံယူထားတဲ့တရားဝင်အစိုးရကဲ့သို့ကျင့်သုံးပြီးတော့ဒီလိုမျိုးကွက်မြတ်အမိန်ချမှတ်တိုက်တယ်ဆိုတာကဒါသူကိုယ်တိုင်နောက်ဆုံးတာပြုပြလာဖြစ်တယ်ဒါကသူကိုယ်တိုင်ပြောင်ပြောင်တင်းတင်းဒါလူသားစံမှုကိုဒါစန့်ကျင်တဲ့ရာဇဝတ်မှုကိုပြောင်ပြောင်တင်းတင်းကျူးလွန်ချူပေါက်လိုက်တာဖြစ်တယ်တကယ်တော့ဒါဟာပြောမယ်ဆိုရင်နိုင်ငံလူစုတဲ့ခေါင်းစဉ်ကြီးအောက်မှာအချင်းထောင်ထဲမှာကျူးပြီးကွက်မြတ်တပ်ဖြတ်လိုက်တာဖြစ်တယ်ဒါကြောင့်နိုင်ငံတော်ခေါင်းစဉ်တက်ပြီးတော့လူသားမှုကျူးလွန်မှုဖြစ်တယ်အင်ဖလန်ဆိုးရတဲ့ကျူးလွန်မှုနိုင်ငံတကာမှာတော့ထောင်ဆိုတာရာဇဝတ်မှုကျူးလွန်သူတွေကိုထိမ့်သိမ်းပြီးအချင်းစာရိတ္တပြုပြင်ပေးတဲ့နေရာတစ်ခုလို့သတ်မှတ်ထားကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့ဆေးရနာရှင်ခေတ်ဆက်ဆက်မှာလက်ပေးလက်ယူမှုတွေကြီးစိုးခဲ့တဲ့အင်းစိန်ထောင်ဟာအကျဉ်းသားတွေကိုအကျဉ်းစာရိတ္တပြုပြင်ပြောင်းလဲမှုလုပ်ပေးရမယ့်အစားထောင်ဝင်နှန်းနေရဲ့အကျဉ်းပြတ်ချစားမှုတွေအောက်မှာအကျဉ်းသားအများစုကထောင်ထဲရောက်ပြီးမှအကျဉ်းစာရိတ္တပုံမှုဆိုးဝါးလာခဲ့ပါတယ်တကယ်တော့ထောင်ဆိုတာကစာရိတ္တပြုပြင်ထိန်းသိမ်းရေးအကြောင်းပေါ့ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာဖြစ်နေတာကထောင်ဆိုတာကစာရိတ္တပြုပြင်ထိန်းသိမ်းအကြောင်းမမီတော့ဘူးဟိုစန့်ကျင်ပဲနိုင်ငံအင်အားစုတွေကိုနှိပ်ကွတဲ့နေရာလူသားကိုယ်တိုင်ဖန်တီးချတဲ့ငရေခမ်းရာစုမှုတွေဟလာရာစုသားတွေပို့ပြီးတော့များပြားအောင်ဖြန့်ဖြူးရာစုံမှတ်ကြည့်တခုဆိုလိုတာကဒီတကူသေးသေးလေးလာလို့ရှင်ပြန်ထွက်တာတကူကြီးဖြစ်သွားတာပဲဆိုတော့ဓမြသေးသေးလေးလာတဲ့လူချင်းဓမြကြီးပြန်ဖြစ်သွားတာပဲအဲ့တော့ထောင်ထဲရောက်ပြီးမှဇရိတပြည့်ပြင်ထိသိမ့်မှုမရှိဘဲနဲ့ဇရိတပို့ပြီးတော့ချိုးဖောက်ကိုပျက်စီးသွားတဲ့အနေအထားမျိုးဖြစ်တာပေါ့ဒါကြောင့်အာနာရှင်စနစ်အမြင့်ဖြစ်အောင်တိုက်ထုတ်ပြီးရင်အင်းစိန်ထောင်ကိုလည်းစနစ်တဲ့လူတစ်တွေနဲ့ပြန်လည်လဲပတ်ဖို့ကိုအောင်စိုးကဆန္ဒရှိနေပါတယ်။မြန်မာနိုင်ငံအချင်းသီးဌာနအချင်းထောင်အရာရှိဝန်ထမ်းတွေအားလုံးကလည်းကြောက်ဒီတော်လိုင်းပြီးလို့ရှိရင်အစ်စ်ကပြန်ဆမယ်အားလုံးပြည်ပြောင်းလဲဖြစ်မယ်ဒီအဟောင်းတွေရှိလို့ရှိရင်ဒီအချင်းဆိုင်တွေကကြံနေဦးမှာကျွန်တော်အကြံမခံနိုင်ဘူးစစ်တပ်ကအသက်ချချုပ်ဖြစ်မယ်ရဲတပ်ဖွဲ့အသက်ချချုပ်ဖြစ်မယ်အဲ့လိုပဲမြန်မာနိုင်ငံအချင်းထောင်ကအသက်ချချုပ်ဖြစ်မှရမယ်အာကစဝန်ထမ်းတွေအားလုံးကဝန်ထမ်းအစ်စ်တွေနဲ့အချင်းဆိုင်အစ်စ်တွေနဲ့မှရမယ်နှစ်ပေါင်း150ကျော်ရှိပြီဖြစ်တဲ့ဒီအင်းစိန်ထောင်ထဲမှာမတူညီတဲ့လူတွေဟာမတူညီတဲ့ပုံမှန်တွေနဲ့ဖန်ဆီးခံခဲ့ရပြီးစိုးဝမှုတွေနေ့စဉ်ခံစားပြီးနေထိုင်ခဲ့ကြရပါတယ်။ဒါကြောင့်လူတိုင်းမှာအင်းစိန်ထောင်နဲ့ပတ်သက်ပြီးအမှတ်ရစရာတွေရှိနေတယ်လို့မြန်မာနိုင်ငံရေးသမိုင်းအစဉ်ဆက်မှလည်းအင်းစိန်ထောင်ဟာနိုင်ငံရေးအကျဉ်းသားတွေအတွက်မှတ်ကျောက်တင်စရာနေရာတစ်ခုဖြစ်ခဲ့ပါတယ်။ဒါကြောင့်နောက်တစ်ချိန်တိုင်းပြည်အေဂျင့်တာယာသွားရင်အင်းစိန်ထောင်ကိုနောင်လာနောင်သားတွေအတွက်သမိုင်းမှတ်တမ်းဖြစ်အောင်ပြရိုက်တစ်ခုအဖြစ်ထားရှိဖို့ကိုလင်းသက်အပါဝင်နိုင်ငံရေးအကျဉ်းသားတွေကဆန္ဒရှိနေကြပါတယ်ခင်ဗျာအရင်တုန်းကတော့ဒါပြင်းစိန်ထောင်ဆိုတာမြို့ရဲ့အပြင်ပြနေရာမှာဆိုပြီးတော့တိစောက်ခဲ့တာဟုတ်ဒါပေမဲ့အခုဒီလူကြီးကျေပြန့်လာမှုနဲ့ဒီဟိုလူနေသိသိမှုတွေကြောင့်ပြင်းစိန်ထောင်ဆိုတာမြို့လည်းကောင်းလို့ဖြစ်သွားပြီလေလက်ရှိနေတာဆိုတော့နောက်တစ်ချိန်ကျရင်တော့ဒါမြို့ပြင်ဘက်မှာဒါအကျဉ်းထောင်ကမျိုးဆိုတာထားပြီးတော့ဒီအင်းစိန်ထောင်လိုနေရာမျိုးဟာဒါမှတ်တမ်းမှတ်ရာတွေထားဖို့ပြတ်တိုက်ကြည့်ပုံစံမျိုးပေါ့လေနောက်တစ်ချိန်အတွက်ကတော့ဒါအဲ့မှာပါဆိုအင်းစိန်ထောင်မှာတမိုင်းတွေအများကြီးရှိတယ်လူတူချင်းစီရဲ့ဒီတမိုင်းนี่တမိုင်းนี่ရှိအဲ့တမိုင်းนี่နောင်လောင်နောက်သားတွေညင်မှုတွေ့ဖို့တိဖို့ခံစားနိုင်ဖို့နောက်အနာဂတ်မြန်မာနိုင်ငံမှာလာအာနာရှင်စနစ်တွေဆီအာနာရှင်စနစ်တွေဘယ်တော့အခါမှမပေါ်ပေါက်နိုင်အောင်ကျွန်တော်တို့ဘက်ကနေပြီးတော့တမိုင်းသင်္ကန်းစာတွေပေးနိုင်မဲ့တံပိုးရှိတဲ့မှတ်တမ်းတွေရှိတယ်လို့ကျွန်တော်တို့ပြောချင်ပြောချင်ဒါကြောင့်ပြတဲ့ကြည့်တခုနည်းဖြစ်စီချင်တယ်ပေါ့